ငရုတ်ပင်ကိုပြုစုနည်းနှင့်မြေကိုကာဝယ်နည်းငရုတ်ကိုတနိုင်ငံလုံးတွင်နေရာဒေသမရွေးစိုက်ပျိုးနိုင်ပါသည်ငရုတ်အမျိုးအစားအလွန်များပြားပါသည်ငရုတ်သီးကိုစိုက်ပျိုးရမှာလဲအခြားသီးနှံများနည်းတူယောဂပေါင်းစုံနှင့်ပိုးမွှားပေါင်းစုံကြုံတွေ့ရတတ်ပါသည်ငရုတ်စိုက်ပျိုးရာတွင်တွေ့ရလေးရှိသောငရုတ်ယောဂနှင့်ပိုးမွှားများမှာအစိတ်တင်ယောဂအပူကြောင့်ကူးစက်သောယောဂတီထိုးရင်ယောဂဖြူစီရီယန်အစိတ်ယောဂမှွားပင့်ကူနီဖြာပိုးစသည်တို့တွေ့ရတတ်ပါတယ်ဒီယောဂတွေဟာတစ်ခုနှင့်တစ်ခုဆက်ပြီးဖြစ်ပေါ်တတ်ပါတယ်တချို့ယောဂများဟာငရုတ်ပင်ကိုအနေရပေးတာအလွန်ကြီးမားပါတယ်နောက်ဆုံးငရုတ်တည်ဆုံးမှုကိုပင်ဖြစ်ပေါ်စေနိုင်ပါတယ်ငရုတ်ပင်ပြုစုနည်းနှင့်စိုက်ပျိုးရေးနည်းစနစ်များငရုတ်ယောဂများကိုဘယ်လိုကာဝယ်ရမယ်ဆိုတာဆက်လက်ဖော်ပြပေးပါမယ်ဒီခုယောဂအကြောင်းကိုဖော်ပြပေးပါမယ်။ငရုတ်အစိတ်တင်ယောဂဟာအလွန်ဆိုးဝါးသောယောဂဖြစ်ပါတယ်။ဒီယောဂ၄မျိုးရှိပါတယ်။မြေကိုထင်းသိမ်းခြင်းနဲ့မြေနေထားကိုဖော်ပြပေးပါမယ်။ပထမမျိုးစားကတော့အရက်တောက်ယောဂ။ဒီယောဂဟာအပင်တွေစိမ့်ပြီးအပင်ကြီးထွားမှုမရှိခြင်းအရွယ်ငယ်ခြင်းအပင်မတန်ခြင်းအရွက်မှာအဖုအပိတ်များရှိခြင်းအသီးကြုံခြင်းငယ်ခြင်းတို့ဖြစ်ပေါ်နိုင်ပါတယ်ဒုတိယမျိုးစားကတော့အဝါပေါက်ခြင်းဖားဥမှုယောဂပဲဖြစ်ပါတယ်အရွက်များဝါပြီးအရွက်အောက်ပိုင်းတွင်ဖြူခြင်းအရွက်ကြွေကြခြင်းများဖြစ်ပေါ်နိုင်ပါတယ်တတိယမျိုးစားကတော့အပင်နာကျယောဂဒီယောဂဟာအရွက်တွေလောင်မဲပြီးအရွက်လိပ်၍တည်ဆုံးနိုင်ပါတယ်အယိုးတွင်အမဲလိုက်များပေါ်ပြီးအပင်တည်ဆုံးနိုင်ပါတယ်အမျိုးအစားမညီညာသောယောဂဒီယောဂအပင်အရွက်များသေးငယ်ခြင်းအပင်မကြီးထွားနိုင်ခြင်းတို့ဖြစ်ပေါ်နိုင်ပါတယ်အထက်ဖော်ပြပါယောဂ၄မျိုးကိုတပင်ထဲမှာပဲယောဂ၄မျိုးစလုံးတွေ့ရှိရတတ်ပါတယ်ဒီယောဂဖြစ်ပေါ်လာရင်အရွက်ချွေအရွက်ဝါအပွင့်ချွေအသီးချွေခြင်းများဇက်တိုက်ဖြစ်ပေါ်နိုင်ပါတယ်ငရုတ်အစိတ်တင်ယောဂါကိုဖြစ်ပေါ်စေသောအဓိကနှစ်မျိုးရှိပါတယ်။အရွက်ဝါ၊အရွက်အကွက်လိုက်ဝါခြင်းယောဂါ၊အရွက်မဲပြီးဆေးရွက်ကြီးအရွက်ကဲ့သို့ဖြစ်သောယောဂါ။ဒီယောဂါနှစ်မျိုးဖြစ်ပွားမှုဟာအလွန်ကြီးမားပါတယ်။ပင်စည်မဲလာမှုဖြစ်ပေါ်ပြီးစိုက်ပျိုးရာမှာသတိဝိရိယရှိရန်လိုအပ်ပါတယ်။ယောဂါကြီးထွားမှုမရှိစေရန်အမိုးမိုးခြင်း၊နေရောင်ကာကွယ်ခြင်းတို့ပြုလုပ်ပေးရပါမည်။ဥပမာဆေးရွက်ကြီး၊တခွာ၊မုံညင်းမုံလာနဲ့အစေးရောင်ရှိသောအပင်တွေစိုက်ပျိုးရာမှာအရွက်ဝါအရွက်အကွက်လိုက်ဝါခြင်းယောဂါဖြစ်ပေါ်မှုနှင့်ပိုးမွှားများအလွယ်တကူဝင်ရောက်နိုင်ပါတယ်။မဲပြီးဆေးရွက်ကြီးအရွက်ကဲ့သို့ဖြစ်သောယောဂါဟာမျိုးနှင့်မျိုးစင်များထားရာမျိုးစိုက်ပျိုးရာတွင်ဖြစ်ပေါ်နိုင်ပါတယ်။မဲပြီးဆေးရွက်ကြီးအရွက်ကဲ့သို့ဖြစ်သောယောဂါဟာစိုက်ပျိုးသူပြုစုသူများ၏ငရုတ်ခင်းနှင့်ငရုတ်ပင်များကြားထဲတွင်ဆလိတ်တောက်သုံးပါကအပင်ငယ်နှင့်ငရုတ်သီးများပေါ်မှဖြစ်ပေါ်နိုင်ပါသည်။ဤခြင်းအားငရုတ်ယောဂါစတင်သောအချိန်ဖြစ်ပါသည်။ဒီယောဂါနှစ်မျိုးကိုကာဝယ်မယ်ဆိုရင်ယောဂါရှိသောအပင်ကိုအရွက်မှဆိုအရွက်ကိုချွေအသီးမှဆိုအသီးကိုချွေအပွင့်မှာဆိုအပွင့်ကိုချွေပြီးအပင်တန်အောင်ပြုစုရပါမည်။လိုင်းဖော်ခြင်းဖြင့်ဂရုတစိုက်ပြုစုပါကကာကွယ်နှိမ်နင်းနိုင်ပါလိမ့်။အမြင့်နှင့်ပင်စီမှာလည်းယောဂါဖြစ်ပွားနိုင်ပါလိမ့်။ဒီယောဂါဖြစ်ပေါ်လာရင်အပင်ငယ်မှာဖြစ်ရင်အသီးအပွင့်နဲ့ငရုတ်ထွက်နှုန်းကျဆင်းပြီးအပင်တန်ပြီးမှဖြစ်ပေါ်လာပါကအသီးနှင့်အပွင့်၏အထွက်နှုန်းကိုမထိခိုက်နိုင်ပါ။ယောဂါဖြစ်ပေါ်မှုဆိုးခြင်းမဆိုးခြင်းဟာစောရင်စိုက်ပျိုးခြင်းနောက်ကျစိုက်ပျိုးခြင်းပေါ်မူတည်ပါတယ်အပင်စောဆိုင်မိရင်အပင်အောင်မြင်မှုနည်းမယ်ယောဂါဖြစ်ပေါ်မှုဖြင့်အထွက်နှုန်းနည်းပါနိုင်ပါတယ်အပင်စောဆိုင်ပြီးရှင်သန်မှုနောက်ကျပါကယောဂါဖြစ်ပေါ်မှုနည်းနိုင်ပါတယ်ယောဂါကာဝယ်ရန်လည်းလွယ်ကူနိုင်ပါတယ်ဒီယောဂါဖြစ်ပေါ်မှုဟာစိုက်ပျိုးရေးနည်းစနစ်များပေါ်တွင်လည်းမူတည်ပါတယ်အပင်သေးငယ်ခြင်း
အပွင့်သေးငယ်ခြင်းပင်စီသေးငယ်ခြင်းအပင်မတန်ခြင်းယောဂဖြစ်ပွားမှုလည်းမြင့်မားနိုင်ပါလေမြေစီမကောင်းခြင်းနှီးစနစ်မမှန်ခြင်းဟာလည်းယောဂဖြစ်ပွားနိုင်ပါလေယောဂဖြစ်ပွားမှုကိုစိုက်ပျိုးရေးနှီးစနစ်မျိုးနေထားပင်စီနှင့်ပိုးမွှားများကြားရောက်မှုအန္တရာယ်ကြိုတင်ကာကွယ်နည်းကူးစက်မှုကြိုတင်ကာကွယ်နည်းများဖြင့်ကာကွယ်နိုင်ပါလေမျိုးကိုပြုစုနည်းမျိုးစေ့ကိုဂရုတစိုက်ကင်ရွယ်ခြင်းဟာအဓိကအရေးကြီးပါတယ်ပြိုးမကျဲခင်အချိန်မှာရေကြီးဖြင့်မျိုးကို 3-4 နာရီခန့်စိမ်ပြီးမျိုးစေ့လူးနယ်စေဖြင့်မိနစ်40မှ50အတွင်းစိမ်၍ရေနှင့်ကျင်းပြီးပြိုးပင်ဖြစ်အောင်စိုက်ပျိုးပါအစိမ့်တင်ယောဂါဒုတိယကာကွယ်ရေးမှာတန်ရှင်း၍ယောဂါကင်းအောင်စိုက်ခင်းကိုပြုစုနည်းအပင်စတင်ရှင်းတန်းခြင်းတွင်အညောက်အကိုင်းနှင့်အခက်တို့ကိုတိပြု၍ပြုစုကာဝယ်ပြီးမှပင်စီအသီးပွင့်ကိုပြုစုရင်အထွက်နှုံးယော်လဲမှုမဖြစ်နိုင်ပါဘူးယောဂပိုးမွားကိုလက်ဖြင့်ကင်ရွယ်ပြီးပါကလက်ကိုဆက်ပြားဖြင့်ဆင်းကြအောင်ဆေးကြောပါတတိယကာဝယ်နည်းပိုးမွားအန္တရာယ်ကာဝယ်ခြင်းအညောင်းနဲ့ပိုးမွားကြားရမှုမရှိအောင်အပင်ငယ်ပေါ်ပိုးမွားကြားရမှုမရှိအောင်ညှိစိုက်ပါစိုက်ခင်းတွင်ပိုးမွားကြောက်လာပါကရွှေမီတာရွှေစီတာစသည်တို့နှင့်ကာဝယ်နှိမ်နင်းနိုင်ပါသည်